နိုင်ငံလုံးအပြစ်ခတ်ရက်စဲရေးဆိုင်ရာသဘောတူညီချက်စာချုပ် NCA လက်မှတ်ရေးထိုးဖို့ KNU ခေါ်ကရင်အမျိုးသားအစည်းအရုံးအရေးပေါ်ဗဟိုကော်မတီအစည်းအဝေးကနေဆုံးဖြတ်ချက်ချခဲ့ပြီးလို့အဖွဲ့ကောင်ဆောင်တွေကပြောပါတယ် KNU အနေနဲ့အပြစ်ရက်စာချုပ်ရေးထိုးရမှာအကုန်လုံးပါဝင်ရေးမှုကိုအသေးမကိုင်းပဲလက်မှတ်ရေးထိုးသွားမှာဖြစ်တယ်လို့ဒီလက်မှတ်ရေးထိုးမှုဟာလည်း SC အဖွဲ့ရဲ့ဆုံးဖြတ်ချက်နဲ့တွေ့ဖီမှုမရှိဘူးလို့တိုင်းရင်းသားကောင်ဆောင်တွေကပြောပါတယ်ဒီအခြေအနေတွေကိုဆက်သွယ်မေးမြန်းထားတဲ့ VOA ထိုင်းခြေစိုက်သတင်းထောက်နိုင်ကုန်းအိမ်ကအခုလိုသတင်းပေးပို့ထားပါတယ်ရှင်ဟုတ်ကဲ့ပါKNU ခေါ်ကရင်မျိုးရာစည်းရုံးကနေတနင်္ဂနွေလုံးပြစ်ခတ်တိုက်ခိုက်မှုရက်စည်ရေးသဘောတူညီစာချုပ် NCA လက်မှတ်ရေးထိုးဖို့အမြဲတမ်းဗဟိုကော်မတီ၅ချိန်မြောက်အရေးပေါ်စည်းဝေးကနေဆုံးဖြတ်ချက်ချခဲ့တယ်လို့အထွေထွေတွင်းမှုဘသူစိုးကွယ်ထူးဝင်းကပြောပါတယ်ကျွန်တော်တို့ SC နဲ့ UCG ရင်းနှီးချင်းရလာတဲ့ရလာပေါ်မှာဒီလိုပြစ်ခတ်ရဆဲသဘောတူစာချုပ်မျိုးတော်ရပါပြီနော်ဒီသဘောတူစာချုပ်မျိုးတော်ကိုကျွန်တော်တို့ပြင်နေပြင်မျိုးတော်စည်းရုံးကလက်ခံတယ်နောက်ပြီးတော့ဒါကိုလည်းကျွန်တော်လက်မှတ်ရေးထိုးပြီးတော့တဖွဲ့ရင်းနဲ့ပေါ့လေဒါကျွန်တော်ပြင်နေအဖွဲ့အစည်းကလည်းလက်မှတ်ရေးထိုးပြီးတော့အကောင့်ထဲပေါ်သွားဖို့တော့တခြားလည်းငယ်ကျော်လည်းအဖွဲ့အစည်းနဲ့အကောင့်ထဲပေါ်သွားဖို့တော့ကျွန်တော်တို့ဆုံးဖြတ်ပါတယ် KNU နေနဲ့ဩဂုတ်လ14ရက်နေ့ကနေ15ရက်နေ့ထိကျင်းပပြုလုပ်တဲ့အရေးပေါ်ဗဟိုကော်မတီစည်းဝေးကနေဆုံးဖြတ်ခဲ့ကြတာပါ။တိုင်းတာလက်နက်ကိုင်တော်လိုင်းရေးဖွဲ့စည်းတွေရဲ့တနင်္ဂနွေလို့ပြစ်ခတ်ရစေးရေးဆိုင်ရာအစီအမည်ညှိနှိုင်းဆောင်ရွက်ရေးကိုယ်စားလှယ်ဖွဲ့ ST နဲ့ပြည်ထောင်စုငြိမ်းချမ်းရေးဖော်ဆောင်ရေးလုပ်ငန်းကော်မတီ UPWC တို့ရဲ့ကိုကြေမြောက်ညှိနှိုင်းစည်းဝေးကနေရရှိလာတဲ့ရလဒ်တွေကို KNU အနေနဲ့သဘောတူလက်ခံတယ်လို့လည်းဆိုပါတယ်။KNU အနေနဲ့အပြစ်ရစာချုပ်ရေးထိုးရမှာအကုန်လုံးပါဝင်ရေးမှုကိုအသေးမကိုင်းပဲလက်မှတ်ရေးထိုးသွားမှာဖြစ်ပြီးလက်မှတ်မရေးထိုးနိုင်တဲ့တိုင်းဒါလက်နက်ကန်ဖွဲ့စည်းတွေလည်းအစစ်အစစ်ပါဝင်နိုင်ဖို့ကြိုးပမ်းသွားမယ်လို့အထွေထွေတွင်းမှုဘသူစိုးကွယ်သူဝင်းကအခုလိုဆက်ပြောပါတယ်ကျွန်တော်တို့ ST ရဲ့နောက်ဆုံးစီးပွဲမှာအခုဒီလိုပြခရဆဲတဘောသူစာချုပ်နဲ့ပတ်သက်ပြီးတော့ကလောပါဝင်ရမယ့်ကိစ္စအပေါ်မှာဒီတက်ကနော်ရဆိုးရရဲ့ထက်ကနေလက်ခံမခံတဲ့နေထားပေါ်မှာကျွန်တော်တို့ကဒါကိုဒီလိုကလောပါဝင်မှုအနေနဲ့ရတည်မလားနှုတ်မလဲကျွန်တော်တို့ကအခုလက်ရှိကုန်လုံးပါဝင်မှုကိုအသေးမကန်သေးနဲ့လက်မရေးထိုးပြီးတော့ပေါ့ကလောပါဝင်လာနိုင်တဲ့အစစ်စစ်ပါဝင်နိုင်တဲ့အခြေခံဆက်သွားမလားဆိုတဲ့ကိစ္စအပေါ်မှာကျွန်တော်တို့ကလက်မရေးထိုးမယ်နောက်ပြီးတော့လက်မရေးထိုးနိုင်တဲ့ဖွဲ့တွေဒီလိုအစစ်စစ်ပါဝင်နိုင်ဖို့တော်လည်းဝန်ဝဆောင်ရမယ်ဆိုတဲ့ဘောထံတုံ့ပြန်ပြီးတော့ဆုံးဖြတ်ခဲ့တာဖြစ်ပါတယ်။တနင်္ဂနွေလို့ပြစ်ခတ်တိုက်ခိုက်မှုရက်စရေးသဘောတူညီစာချုပ် NCA လက်မှတ်ရေးသူဖို့အတွက်ဓမ္မရဦးသိန်းစိန်ကနေတိုင်းဒါစီမီညှိနှိုင်းရေးကိုယ်စားလှယ်ဖွဲ့ SC ဖွဲ့ဝင်တွေကိုဩဂုတ်လ12ရက်နေ့မှာဖိတ်ခေါ်ခဲ့ပါတယ်။တိုင်းဒါဖွဲ့တွေအနေနဲ့25ရက်နေ့နောက်ပိုင်းမှာမှအတွေ့ဖြစ်မယ်လို့ဘသူစောကွယ်ထူးဝင်းကပြောပါတယ်။အခုလို KNU ကနေတနင်္ဂနွေလို့ပြစ်ခတ်တိုက်ခိုက်မှုရက်စရေးသဘောတူစာချုပ် NCA လက်မှတ်ရေးသူဖို့ဆုံးဖြတ်တာဟာSC ဖွဲ့ရဆုံးမြတ်ချက်နဲ့တွေ့ပြီးမှုမရှိဘူးလို့ UNFC ခေါ်ညညတော်တိုင်းသားလူမျိုးများဖက်ဒရယ်ကောင်စီရဲ့ခေါင်းဆောင်သူဖြစ်သူဘူမူကြီးခေါက္ကာကခုလိုပြောပါတယ်ကျွန်တော်အမြင်ကတော့မတွေ့ဖြစ်ဘူးဗျဖုံးတယ်ဆိုတော့တပွဲချင်းဆုံးဖြတ်တယ်ဘာထိုးတဲ့ချိန်မှာ15ပွဲထိုးမှာ15ပွဲကဖိတ်ပါရတာပြီးသားဖွဲ့တွေကတပွဲချင်းဆုံးဖြတ်တယ်သွားတဲ့အချိန်ကျတော့15ပွဲမျက်နှာဆုံးပြီးထိုးမှာအားလုံးဖိုက်ကြတာ15ပွဲတော့15ပွဲတစ်လုံးထိုးနိုင်ကြာရင်တော့မှဝနဲ့မင်္ဂလာကြမှာ 100% inclusive ကတော့မလွယ်သေးဘူးလို့ဆိုတယ်အကြောင်းမျိုးမျိုးကြောင့်မလွယ်တော့သူကပြီးမှပြည့်ရသားနဲ့မထိုးတဲ့ဖွဲ့ရှိတယ်လို့အပြင်မှအပြင်းချင်းမခံလို့မထိုးတဲ့ဖွဲ့လည်းရှိတယ်တချို့ဖွဲ့တွေကတော့ဒီ qualify မဖြစ်လို့မထိုးတာလည်းရှိတယ်ဩဂုတ်လ9ရက်နေ့မှာကျင်းပခဲ့တဲ့အစိုးရနဲ့တိုင်းဒါလက်နက်ကိုင်ဖွဲ့တွေရဲ့ကိုကြေမြောက်ဆွေးနွေးပွဲတွင်စာချုပ်လက်မှတ်ရေးထိုးရမှာအလုံးစုံပါဝင်ရေးဆိုတဲ့အချက်တစ်ချက်ကလွှဲလို့ကျန်စာချုပ်ပါအချက်တွေအလုံးကိုသဘောတူညီချက်ရရှိခဲ့ပါတယ်။လက်ရှိစီနေမှာတော့အာဏာရပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီတွေမှာခေါင်းဆောင်ပြောင်းလဲဖြစ်ပေါ်နေပြီးဘာတီဥက္ကဋ္ဌဦးသူရဆွေမန်းပါဝင်ဘာတီခေါင်းဆောင်တို့ချုပ်ကိုအနာပေးထားတဲ့အချိန်နဲ့လည်းတိုက်ဆိုင်နေပါတယ်။အခုလိုဆိုရပိုင်းအာဏာလွန်ဆွဲနေတဲ့အနေအထားမျိုးတွေးနေရပေမဲ့လို့တိုင်းရင်းသားဖွဲ့တွေနဲ့အပြစ်ရစာချုပ်လက်မှတ်ရေးထိုးရေးလုပ်ငန်းစဉ်တွေမတိခိုက်နိုင်ဘူးလို့ UNSC ဖွဲ့ကောင်းဆောင်ဘူမူကြီးခေါက္ကာကအခုလိုဆက်ပြောပါတယ်ကျွန်တော်တို့နဲ့တောက်လျှောက်စကားပြောနေတာသမ္မတဦးသိန်းစိန်ဒီကဲဆိုရဖြစ်တယ်သမ္မတဖြစ်တယ်ဒီသမ္မတနဲ့အစိုးရကအခုချိန်ကြီးတော့ခိုင်မာနေတဲ့သဘောဖြစ်တယ်တို့ပါတီတွင်အရေးချင်းကတော့ဒါပါတီတစ်ခုအတွင်းပေါ့အင်အားစုတစ်ခုအတွင်းရင်းကြီးဖြစ်တယ်ဒါကျွန်တော်တို့မပြောပြဘူးကျွန်တော်တို့နဲ့အလုံးလုံးနေတဲ့ကျွန်တော်တို့နဲ့ညှိနှိုင်းနေတဲ့ဆောင်ရွက်နေတဲ့ဆွေးနွေးနေတဲ့ရှေ့လုံငန်းတွေနဲ့ချနေတယ်အဲ့ဒီလိုလုံနေတဲ့အင်အားစုပေါ့ဆိုရအင်အားစုနဲ့သမ္မတအင်အားစုကငကိုအတိုင်းရှိနေတယ်ဒါဆိုကျွန်တော်တို့ဘက်ကတော့ပြီးကြကြပြောင်းလဲမယ်ဖြစ်ခိုင်မယ်ရေးရှားမယ်အခုခုဖြစ်မယ်လို့တော့လုံးဝမထင်ဘူးတိုင်းဒါလက်နက်ကန်ဖွဲ့16ဖွဲ့နဲ့မြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားများဒီမို
ကျွန်တော်တို့ကအခုတော့ဒီလိုလုံးပြခရရဆက်သဘောတူစာချုပ်အန်စီအေနဲ့မှရေးထိုးဖို့အစိုးရဘက်ကနေလက်မခံနိုင်တဲ့အဖွဲ့တွေရှိနေတဲ့အတွက်အစီကုစလေအဖွဲ့တွေကနေဆက်လက်ဆွေးနွေးသွားဖို့လည်းရှိနေပါတယ်။တိုင်းဒေသနဲ့နိုင်ငံအဖွဲ့တွေနဲ့မြန်မာအစိုးရကုစလေတွေကြားလုံခြုံရေးပိုင်းဆိုင်ရာပြန်လည်ပေါင်းစည်းရေးတတီအားလုပ်ငန်းစဉ်ပိုင်းမှာတမရုံနဲ့အမြင်ကွဲလက်မှုတွေရှိနေပါသေးတယ်။ လုံချုံရေးဆိုင်ရာပြန်လည်ပေါင်းစည်းရေးလုပ်ငန်းစဉ်အတွက်ရှေ့ဆက်ဆွေးနွေးညှိနှိုင်းသွားရမယ်လို့လည်း KNU သူတွေတွင်းမှုဗဒုစောပွဲသူဝင်းကပြောပါတယ်။